နေ့ကျွန်တော်တို့ပြောမှာကတော့ intelligent file system ကြောင့်ဖြစ်ပါတယ် intelligent file system ဆိုတော့နည်းနည်းနာမည်လေးတစ်မျိုးဖြစ်သွားတယ်တကယ်တော့ intelligent file system ဆိုတာ addressable file system ကိုပြောတာပါတော့ကျွန်တော်တို့အရင်တုန်းကအရင်ရက်တွေတုန်းကပြောခဲ့တဲ့ conventional file system တွေကဒီ small building တွေအတွက်တော့ကုန်ကျစရိတ်သက်သာပြီးတော့အလုပ်လည်းဖြစ်တဲ့ system တစ်ခုပါဒါပေမဲ့အခုဒီဘက်ခေတ်မှာကျွန်တော်ကြီးမားတဲ့ building တွေ complex building တွေနောက်တစ်ခါကျွန်တော် high rise building တွေရှိလာတဲ့ခေတ်မှာတော့ conventional file system ကိုသုံးမယ်ဆိုရင် cost တွေအများများလာတယ်။ကျွန်တော်တစ်ခုချင်းစီအတွက်ကြိုးတွေကျွန်တော်ဆွဲရမယ်။အဲ့လိုမျိုး cost တွေများလာတဲ့အတွက်ကျွန်တော်ခေတ်မီတဲ့ addressable file system တွေကိုအသုံးပြုလာတယ်။ addressable file system တွေကမှန်ကန်ပြီးတော့တိကျတဲ့ detection တွေမိမိတို့နဲ့စာဖြစ်မှုတွေကိုတိကျစွာပြပေးနိုင်တယ်။နောက်တစ်ခါပြင်ဆင်ထိန်းသိမ်းမှုဒီ maintenance လုပ်ဖို့ပုံမှန်လွယ်ကူတာတွေကြောင့်လည်းဒီဘက်ခေတ်မှာ addressable file system ကိုအသုံးပြုမှုပိုများလာပါပြီ။ဒီတော့ addressable file system ကြောင့်လည်းကျွန်တော်တို့မသိလို့မဖြစ်တော့addressable file system ဆိုတာကသူက addressable ဖြစ်တဲ့အတွက် data တစ်လုံးချင်းစီ module တစ်လုံးချင်းစီတိုင်းမှာသူကကိုယ်ပိုင်နံပါတ်တွေသက်ဆိုင်ရာနံပါတ်တွေပေါ့နော်နံပါတ်တွေပေးထားလို့ရတယ်ဒီလိုပေးတာကိုကျွန်တော် address ပေးရလို့ဆိုလို့ရတယ်ဒီ data တိုင်း module တိုင်းမှာကျွန်တော်သက်ဆိုင်ရာနာမည်တွေပေးလို့ရမှာဖြစ်ပြီးတော့ဒီလိုပေးဖို့အတွက်ကို panel ရဲ့သက်ဆိုင်ရာ software တွေအသုံးပြုပေးရတာလည်းဖြစ်တယ်တချို့ panel တွေမှာတော့ဒီ panel ကနေပဲကျွန်တော် keypad တွေကိုအသုံးပြုပြီးတော့ address ပေးလို့ရsorry ဒီ data ရဲ့နာမည်တွေပေးလို့ရတယ်လည်းရှိတယ်အဲ့တော့မီးလောင်မှုဖြစ်တဲ့နေရာမှာရှိတဲ့ data ရဲ့နံပါတ် data ရဲ့နာမည်နောက်တစ်ခါသူ့ရဲ့နေရာကိုကျွန်တော်တိကျသိရတဲ့အတွက်မီးလောင်မှုဖြစ်တဲ့နေရာကိုအမြန်ဆုံးသိရှိပြီးတော့အချိန်မီထိန်းသိမ်းနိုင်တာလေဒီ addressable system တွေမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီပုံမှာတော့ဒီ ALU file control panel လေးနဲ့သူ့ရဲ့ device တွေကျွန်တော်ချိတ်ဆက်ထားတဲ့ပုံစံကိုပြထားတာပါဒီချိတ်ဆက်ထားတဲ့ပုံစံမှာထင်ရှားတာတိတာထင်ရှားတာဒီ data တွေ manual call point တွေဒီ file ဆောင်တာတွေဒါတွေက loop တစ်ခုအနေနဲ့ panel ကနေကျွန်တော်တို့စူးစထွက်လာပြီးတော့ဒီ panel ကိုကျွန်တော်တို့ပြုတ်ပြန်ဝင်တဲ့ပုံစံနဲ့ချိတ်ဆက်ထားတာဖြစ်တယ်အဲ့တော့ဒီဟာကိုကျွန်တော်တို့ဒီ class A wiring လို့လည်းခေါ်သလို loop wiring လို့လည်းခေါ်ကြတယ်control panel က loop ထဲမှာရှိတဲ့ device တိုင်းနဲ့ကျွန်တော်အဆက်မပြတ်ဆက်သွယ်နေပြီးတော့ device တွေပြန်ရတဲ့ signal တွေပေါ်မူတည်ပြီးတော့ဒီ device ကရတဲ့ signal က file signal လားဒါမှမဟုတ် fault လားဒါမှမဟုတ်ဒီ data ပြုတ်နေတာဒီ data loss ဖြစ်နေတာလားဒီစတဲ့အခြေအနေတွေကိုဖော်ပြပေးတာဖြစ်တယ် loop အတွင်းမှာတက်ဆင်ထားတဲ့ device တွေက loop ရဲ့အဆုံးနှစ်ဖက်စလုံး loop out ကအောင် loop in အောင် power ရယူနိုင်တယ်ဒါကြောင့်ကသူကဒီ data ဒီတနေရာမှာကျိုးပြတ်တောက်မှုဖြစ်နေခဲ့တယ်ဆိုလို့ရှိရင် loop ထဲမှာတက်ဆင်ထားတဲ့ device တွေက power ရရှိနေပြီးတော့အလုပ်ဆက်လုပ်နေမှာဖြစ်တယ်ဒါကိုကျွန်တော်တို့ fault tolerant wiring လို့လည်းခေါ်တယ်အဲ့တော့ကျွန်တော်တို့ခေါ်ဝါသုံးမျိုးဖြစ်သွားပြီပထမ loop wiring နောက်တစ်ခုကကျွန်တော် class A wiring နောက်တစ်ခါကျွန်တော် fault tolerant wiring ဒါကကျွန်တော်တို့ဒီ loop ကိုပဲခေါ်တာဖြစ်တယ်ဒီ loop 2တွေကိုပဲကျွန်တော်တို့ fault tolerant လို့လည်းခေါ်တယ် class A လို့ခေါ်တယ်လည်းရတယ်နောက်တစ်ခါ loop wiring လို့လည်းခေါ်လို့ရတယ်အဲ့တော့ loop 2မှာကျွန်တော်တို့ short circuit isolator တွေလည်းတက်ဆင်လို့ရတယ် short circuit ဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့ system ကို isolate လုပ်ဖို့လိုလာတယ်အဲ့တော့ဒီမှာတော့ပုံမှန်တော့ short circuit isolator တက်ဆင်ထားတာမရှိသေးဘူးနောက်ပိုင်းပုံတွေမှာတော့ကျွန်တော်ပါလာမှာဖြစ်တယ်အဲ့တော့အကယ်၍ကျွန်တော်တို့ဒီမှာ device တစ်ခုမှာ short circuit ဖြစ်ခဲ့တယ်ဒီ data တစ်ခုက short circuit ဖြစ်ခဲ့တယ်ဆိုလို့ရှိရင် isolator module isolator မပါတဲ့ဟာတွေပေါ့နော် isolator မပါတဲ့ device တွေသုံးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ loop ထဲမှာ loop ထဲမှာရှိတဲ့ device တွေအကုန်လုံးကကျွန်တော်ပျက်စီးဒီ short circuit ကြောင့်ပျက်စီးသွားနိုင်တယ်လို့ panel အထိပါကျွန်တော်တို့ short circuit ဝင်လာတာဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ short circuit isolator တွေကိုတက်ဆင်သုံးစွဲကြတယ်နောက်ပိုင်းမှာတော့ကျွန်တော်တို့ဒီ data line မှာ isolator ပါတဲ့ isolator function ပါတဲ့ဒီ data တွေပေါ်လာသလိုအရင်တုန်းကကျွန်တော်တို့ manual call point တွေမှာလည်း isolator ပါတဲ့ function တွေရှိတယ် module တွေမှာလည်း isolator ပါလေးရှိတယ်တချို့ panel တွေမှာဆိုလို့ရှိရင်တော့ဒီကျွန်တော်တို့ loop gap မှာ isolator ပါတဲ့ loop gap တွေဆိုပြီးတော့ပေါ်လာတာရှိတယ်ဒါတော့ကျွန်တော်တို့ addressable system ရဲ့အကြမ်းပြင် mix set လာဖြစ်ပါတယ်အဲ့တော့ကျွန်တော် panel တွေနဲ့ဒီ data တွေနဲ့ကျွန်တော်ဘယ်လိုဆက်သွယ်နေလဲ panel တွေနဲ့ဒီ data တွေဆက်သွယ်တဲ့စနစ်ကိုကျွန်တော် communication protocol လို့ခေါ်ပြီးတော့ panel ကနေပြီးတော့ဒီ data ကနေပြီးတော့ panel ကျွန်တော်အပြန်အလှန်ဆက်သွယ်နေတာရှိတယ်အဲ့တော့ panel ကနေဒီ data ကိုကျွန်တော်ဘယ်လိုဆက်သွယ်လဲ panel ကနေဒီ data ကိုဆက်သွယ်မယ်ဆိုလို့ရှိရင်တော့ panel ကနေပြီးတော့သူနဲ့ဆက်သွယ်တဲ့ဒီ data ရဲ့ address ဒီ data နံပါတ် address နံပါတ်ဘယ်လောက်လဲဆိုပြီးသူလှမ်းမိမှာဖြစ်တယ်နောက်တစ်ခါဒီ data ကို control လုပ်တဲ့ signal တွေပါဝင်မယ်ဒီ data ကို error checking လုပ်တဲ့ signal ပါမှာဖြစ်တယ်အဲ့တော့ဒါက panel ကနေဒီ data ကိုဆက်သွယ်တာဖြစ်တယ်အဲ့တော့ဒီ data ကနေပြီးတော့ panel ကိုပြန်ပြီးတော့ response ပြန်လုပ်အောင်အဲ့တော့ response ပြန်လုပ်တဲ့ခါကျလို့ချင်းဒီ data ကနေပြီးတော့
သူဒီ smoke detector ဖြစ်ပါတယ်သူဒီ heat detector ဖြစ်ပါတယ် device type ကိုပြန်အကြောင်းကြားမယ်နောက်တစ်ခါကျွန်တော် test လုပ်နေမှာဆိုရှင် test status ဒီ detector အလုပ်ကောင်းလုပ်လားမလုပ်ဘူးလားဒီဟာကိုကျွန်တော်တို့ test status နဲ့ပြန်ပြီးမှဖြစ်တယ်နောက်တစ်ခါကျွန်တော် sensor value ဒီမှာ value ကတော့ analog value ကိုပြောတာဖြစ်တယ်အဲ့တော့ sensor ကနေပြီးတော့ value ဘယ်လောက်ရှိနေလဲနောက်တစ်ခါကျွန်တော် drift status မှာကျွန်တော်တို့ထည့်ပြောရမှာရှိတယ်drift status ဆိုတာဒီ panel ဒီ data တွေကတက်စင်တာကြာလာတဲ့ခါကျလို့ရှိရင်ကျွန်တော်တို့ဖုန်ကြီးတက်လာတာရှိတယ်အဲ့ဖုန်တွေကကျွန်တော်တို့ဒီ data တွေကိုဝင်သွားပြီးတော့ဒီ data ထဲမှာကျွန်တော်ဖုန်အစုအဖွဲ့အနေနဲ့ရှိနေပြီးတော့ဒီ data ဒီ chamber နဲ့အထူးသဖြင့် smoke data ရဲ့နေရာနေမှာ smoke data chamber နေရာနေမှာဒီ data ဒီဖုန်လေးတွေကကက်လာပြီးတော့ chamber လေးကကျင်းသွားတယ်အဲ့လိုကျင်းသွားတဲ့အချိန်မှာသူ့ရဲ့သဘောတဘာဝကကျွန်တော်မိခိုးနေနဲ့ဝင်လာတာနဲ့အလန်းဖြစ်နိုင်တဲ့အခြေအနေကိုရောက်လာတာဖြစ်တယ်အဲ့လိုရောက်လာတဲ့အခါကျလို့ရှိရင်ကျွန်တော်ကတောင်နောက်ထပ်ဖုန်နေထပ်ဝင်လာတာဒါမှမဟုတ်လို့ရှိရင်နောက်ထပ်မိခိုးနေလေးဝင်သွားတာနဲ့ဥပမာကျွန်တော်စက်ကူမီရှုလို့လောင်သွားဝင်လာထွက်လာတဲ့မိခိုးလေးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် secret တောက်လို့ထွက်တဲ့မိခိုးလေးပဲဖြစ်ဖြစ်အဲ့လိုမိခိုးလေးနည်းနည်းလေးရတာနဲ့သူက fire alarm ဆိုပြီးထုတ်တော့မှာဖြစ်တယ်အဲ့ဒီအတွက် drift compensation ဆိုတဲ့ feature လေးတစ်ခုပေါ်လာတယ်အဲ့တော့ drift status ဆိုတာအဲ့ဒါကိုပြောတာပါpanel မှာဖုန်နေများနေပြီလားpanel ချိန်ပိုင်းမှာဖုန်နေပြည့်နေပြီလားဒီဟာနဲ့ပတ်သက်တဲ့ status ကိုလည်းဒီ data ကနေပြီးတော့ panel ကိုပြန်ပေးမှာဖြစ်တယ်အဲ့တော့သက်ဆိုင်ရာ manufacturer ရဲ့ protocol ကိုမူတည်ပြီးတော့ protocol တွေကတစ်ခုနဲ့တစ်ခုတူမှာမဟုတ်ဥပမာကျွန်တော်တို့ fire alarm system တွေမှာအများစုသုံးကြတဲ့ Apollo protocol နောက်တစ်ခါ Honeywell မှာဆိုရှင်ကျွန်တော် clip protocol တို့နောက်တစ်ခါကျွန်တော်တို့ flash protocol တို့ဒါမျိုးတွေ protocol တွေကအမျိုးမျိုးရှိတယ်အဲ့တော့ manufacturer ကသူသုံးတဲ့ protocol ကမူတည်ပြီးတော့ protocol ကတူမှာမဟုတ်ဘူးဒါတော့ကျွန်တော်ပြောသွားတဲ့ဟာတွေကတော့ဒီ data နဲ့ panel အများစုရဲ့ protocol တွေမှာပါဝင်တဲ့အကြောင်းအရာတွေပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ address ပေးရအောင်မယ်အဲ့တော့ဒီ data တွေကို address ပေးတဲ့ပုံစံအခြေခံအဖြစ်တော့၄မျိုးရှိတယ်၄မျိုးမှာကျွန်တော်တို့ကတစ်ခုကတော့ထိတ်ဆုံးကကျွန်တော်တို့ပြထားတဲ့ဒါတော့ dedicated programming tool သူ့ရဲ့ဒီ data ကို address ပေးဖို့အတွက်က programming tool လေးကိုအသုံးပြုပါတယ်ဒီ data ကိုကျွန်တော်ဒီ programming tool လေးရဲ့ base မှာ so ပြီးလို့ချင်းကျွန်တော်ဒီပုံမှာဒီအပေါ်အောက်မြားနဲ့ကဏ္ဍနေကျွန်တော်ပေးပြီးတော့ address ပေးတဲ့ပုံစံဖြစ်တယ်နောက်တစ်ခုကတော့ကျွန်တော် binary address cut တွေနဲ့ပေးရတယ်အဲ့တော့ကျွန်တော်ဒီပုံမှာ283264ဒီဟာတွေရှိမယ်အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကကိုလိုချင်တဲ့ address ကိုပေးတာဖြစ်တယ်ဒီဟာနဲ့ပတ်သက်တဲ့protocol နဲ့sorry address နဲ့ပတ်သက်တဲ့ကျွန်တော်တို့binary cut အသုံးပြုပုံတွေကိုတော့သက်ဆိုင်ရာ manufacturer တွေကနေပြီးတော့သူထုတ်ပေးထားရရှိတယ် guide book တွေမှာလည်းပါလာတယ်နောက်တစ်ခါကျတော့ကျွန်တော်တို့ tips DIR switch ပေါ့နော် tips switch နဲ့ကျွန်တော်တို့ address ပေးတဲ့ပုံစံဖြစ်တယ်ဒီမှာဆိုလို့ရှိရင် data address 99ကိုပေးပြထားတာရှိတယ်အဲ့တော့ data address 99ရဖို့တော့64ရဲ့32ရဲ့2ရဲ့1ရဲ့ကိုကျွန်တော်တို့ on ထားရှိတယ်သူကအောက်ကိုချရင် on တာတချို့ device တွေမှာဆိုရင်အပေါ်တင်မှာ on လာမျိုးလည်းရှိတယ်အဲ့တော့ဒီကသူ့ရဲ့ signal ကတော့ on off ကဘယ်ဘက်ကိုသွားရင် on လဲဆိုတာတော့ဒီမှာဖော်ပြပြီးမှဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင် data number address ကိုပေးထားတာ69ကိုပေးထားတာဖြစ်တဲ့အတွက်ကျွန်တော်64နဲ့32ပေါင်းမယ်ပြီးရင်ကျွန်တော်တို့2နဲ့1နဲ့ပေါင်း3အဲ့တော့ကျွန်တော်က99 address ကိုရမှာဖြစ်တယ်နောက်တစ်ခါကျတော့ကျွန်တော် rotary decade switch တွေ rotary decade switch တွေနဲ့ address ပေးတဲ့ပုံစံဖြစ်တယ်ဒါတော့ဒီ data ရဲ့ဒီ data မှာပေးလင်ပါဝင်လာမှာဖြစ်တယ်ကျွန်တော်ကဒီမှာပထမဦးဆုံးကျွန်တော်တို့ဒီအဝိုင်းလေးက10ကိုပြောပြီးတော့နောက်ကဟာတော့ကျွန်တော် unit ကိုပြောတာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်10မှာ0ပေးထားတဲ့အတွက်ဒီ10ကိုလုံးဝသုံးမထားဘူးပြီးတဲ့ခါကျတော့ဒီမှာ3ကိုပေးထားတဲ့အတွက်ဒီ data ရဲ့ address ဒီ number 3ကိုပြနေမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဘက်ချမ်းက disk switch နဲ့ကျွန်တော်တို့ rotary decade switch တွေကတော့ဒီ data မှာပါဝင်လာမှာဖြစ်ပြီးတော့ဒီဟာတွေကတော့ကျွန်တော်တို့ dedicated manual programming tool ဆိုတာကတော့ကျွန်တော်တို့ကအတိအကျဝယ်ယူရတာဖြစ်တယ်ဒီကျွန်တော် binary cut ကတော့ဒီ data ရဲ့ base မှာပါဝင်လာမှာဖြစ်ပြီးတော့ဒီဟာကိုကျွန်တော်ဖြုတ်ပြီးတော့ကျွန်တော်ဒီပုံမှာရှိတဲ့ဟာလေးကိုကျွန်တော်ချိုးပေးပြီးတော့ကျွန်တော်တို့က address ပေးရတာဖြစ်တယ်ဒါတော့ဒီ data address ပေးတဲ့ပုံစံ၄မျိုးပါအဲ့တော့ကျွန်တော်တို့ဆက်ပြောရမှာတော့ကျွန်တော်တို့ addressable file name system တစ်ခုမှာ open circuit ဖြစ်လာခဲ့တယ်ဆိုလို့ရှိရင်ဘယ်လိုအခြေအနေရှိသလဲ addressable file name ရဲ့ဒီ wiring ကိုခုနပြောခဲ့တဲ့$4 တဲ့ wiring လို့ပြောထားတာရှိပါတယ်အဲ့တော့$4 တဲ့ wiring class C wiring က convention မှာသုံးတဲ့ class B wiring တပို့ပြီးတော့ဒီ line break ဖြစ်တာတွေ short circuit ဖြစ်တာတွေအဲ့လိုဖြစ်ပေါ်တဲ့အချိန်မှာ system တစ်ခုလုံးdown မသွားဘူးမလုပ်တော့တာမျိုးမဖြစ်အောင်သူကကာကွယ်ပေးထားတယ်$4 တဲ့ wiring အလုပ်လုပ်တဲ့ပုံစံကတော့ normal အခြေအနေမှာ loop ရဲ့ကျွန်တော် normal အခြေအနေမှာဆိုလို့ရှိရင်တော့ကျွန်တော် loop ရဲ့တစ်ဖက်ထဲကနေပြီးတော့ကျွန်တော်က
power ပေးနေမှာဖြစ်တယ်အကယ်၍အဲ့ဒီအချိန်မှာကျွန်တော် line break တစ်ခုဖြစ်သွားတယ်တက်စင်တာ device ဟို line break ဖြစ်သွားတယ်ဆိုလို့ရှိရင် panel ကပြတ်တောက်မှုဖြစ်ခင်နောက်ဆုံးမှရှိတဲ့ data အထိဒီဥပမာဒီနေရာမှာ module ပေါ့နော် module အထိ power ပေးနေပြီးတော့ line ပြတ်တောက်မှုဖြစ်တဲ့ဒီ fault ဖြစ်တဲ့ open circuit ပြပေးမယ်ဒီ panel မှာ fault ဖြစ်တဲ့ open circuit လာပြမယ်ပြီးလို့ရှိရင်နောက်ထပ် panel ရဲ့ဒီ loop နောက်တစ်ချမ်းကနေပြီးတော့ channel device ကို power ဆက်ပေးနေမှာဖြစ်တယ်ဒီနေရာဖြင့်ကျွန်တော်က loop ကဘယ်နေရာမှာ wire ပြတ်နေတယ်ဆိုတာကိုကျွန်တော်သိရှိနေမှာဖြစ်တယ်အဲ့တော့ကျွန်တော်အခါကျလို့ရှိရင်ကျွန်တော်ဘာဖြစ်မလဲဆိုတော့ဒီပြတ်သွားတဲ့နေရာက open circuit တော့ဖြစ်နေတယ်ဘယ်နေရာမှာ open circuit ဖြစ်နိုင်တယ်ဥပမာ zone 2ထဲမှာရှိတဲ့ module 1ရဲ့နောက်ပိုင်းထိကိုကျွန်တော်တို့က panel loop အောက်ကနေသိတယ်အဲ့တော့ဒီကြားထဲမှာကျွန်တော်တို့က line break ဖြစ်နေတယ်ဆိုတာကိုကျွန်တော်က panel ကနေပြီးတော့ကြည့်တယ်သိနိုင်မှာဖြစ်တယ်ဒါဟာဒီ maintenance အတွက် အင်မတန်လွယ်ကူတဲ့ကိစ္စဖြစ်လာတယ်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ line နဲ့မှာ short circuit ဖြစ်တယ်addressable system မှာ line short circuit ဖြစ်တဲ့အခါမှာ short circuit isolator တွေကိုအသုံးပြုပြီးတော့ loop ထဲမှာရှိတဲ့ device တွေကိုကျွန်တော်ထိခိုက်မှုအနည်းဆုံးဖြစ်ပြီးတော့ကျန် device တွေကိုလည်းကောင်းကောင်းအလုပ်လုပ်နေအောင်ကာကွယ်နိုင်ပါသေးတယ်အဲ့တော့ line ထဲမှာ short circuit ဖြစ်တဲ့အခါမှာကျွန်တော် isolator ကိုအသုံးပြုတယ်ကျွန်တော်ဒီမှာဆိုလို့ရှိရင် isolator တွေတက်ဆင်ထားတာကိုတွေ့ရလိမ့်မယ် isolator ဒီမှာ isolator တွေတက်ဆင်ထားမယ်အဲ့တော့ line ထဲမှာကျွန်တော် short circuit ဖြစ်တဲ့ခါကျရင် short circuit ဖြစ်ပေါ်နေတဲ့ area ပေါ့ဥပမာကျွန်တော်တို့ဒီပုံမှာကြည့်မယ်ဆိုလို့ရှိရင် short circuit ဖြစ်နေတာဒီနေရာမှာဖြစ်နေတယ်ဖြစ်နေတဲ့အတွက်ဒီ area ကိုဒီ isolator module isolator နှစ်ခုကြားထဲမှာရှိတဲ့ဒီ area ကို isolate လုပ်လိုက်တယ်isolate လုပ်လိုက်တဲ့အတွက်ကျွန်တော်ဒီဘက် device တွေကိုကျွန်တော်ပျက်စီးမှုမရှိတော့ဘူးဒီဘက် device တွေကပုံမှန်တိုင်းဆက်လုပ်နေပြီးတော့ဒီနေရာမှာရှိတဲ့ device တွေပဲပျောက်သွားမှာဖြစ်တယ်အဲဆိုရင်ကျွန်တော်တို့ fault လွယ်တကူရှာနိုင်မှာဖြစ်တယ်ဒါကလည်း addressable system ရဲ့အောက်လာချက်ပဲ isolator function ကို isolator module ဒါမှမဟုတ်ရင် isolator function ထည့်သွင်းတည်ဆောက်ထားတဲ့ဒီ data တွေမှာအသုံးပြုလို့ရတယ်အဲ့လိုအသုံးပြုပြီးတော့ကျွန်တော် short circuit တွေကိုကျွန်တော်ကြိုပြီးတော့ပြင်ဆင်ထားလို့ရတယ် short circuit ဖြစ်လာခဲ့လို့ရှိရင် system တစ်ခုလုံး down မသွားအောင်ကျွန်တော်ကြိုနေပြင်ဆင်လို့ရတယ်ပုံမှန်အားဖြင့်တော့ manual call point တွေပုံမှန်အားဖြင့်တော့ manual call point တွေမှာနောက်တစ်ခါ input output module တွေမှာကျွန်တော် isolator feature တွေပါဝင်လို့ရှိတယ်နောက်ပိုင်းမှာတော့ဒီ data တွေမှာပါကျွန်တော်တို့ isolator function ကို standard အနေနဲ့ထည့်သွင်းပြီးတော့တိဆောက်လာကြတယ်ပေါ့နော်အခုကိုသုံးမဲ့ဒီ data module တွေမှာ isolator function မပါဝင်ဘူးဆိုလို့ရှိရင်တော့ short circuit ကြောင့်ဒီ panel မှာရှိတဲ့ loop gate ထိဒီ panel မှာရှိတဲ့ loop gate တွေထိလာထိတာမျိုးမဖြစ်ရလေအောင် panel ကနေ loop ထွက်တာနဲ့ panel ကို loop ပြန်ဝင်တာနဲ့ကျွန်တော်က isolator module တွေကိုတက်ဆင်ပေးထားတဲ့တယ်အဲ့တော့ပုံမှန်ဆိုလို့ရှိရင်တော့ loop အောက်မှာ isolator တစ်ခုတက်မယ်နောက်တစ်ခါ device အခု 20 ပြည့်တိုင်းမှာကျွန်တော်တို့ isolator module တစ်ခုတက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က loop ပြန်ဝင်ကန်ဒီမှာလည်း isolator module တစ်ခုတက်ဆင်ထားပြန်ပြီဒီ panel နဲ့ဒီ signaling line နဲ့ဒါမှ isolate လုပ်ထားလို့ရတယ်အဲ့ဒီအတွက်ကျွန်တော် panel ထိခိုက်မှုမရှိအောင်လည်းကာကွယ်ထားလို့ရတယ်နောက် device တွေကိုလည်းပျက်စီးမှုအနည်းဆုံးဖြစ်အောင်ကာကွယ်ထားလို့ရတယ်အခုကျွန်တော်ဒီပုံမှာကြည့်ရဆိုလို့ရှိရင်တော့ကျွန်တော် isolator အသုံးကိုတခြားရှင်းလင်းမြင်ရပြီဖြစ်တယ် isolator တွေကိုကျွန်တော် zone တစ်ခုနဲ့တစ်ခုကြားမှာတက်ဆင်ထားတဲ့ပုံစံမှာဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော် isolator တွေကိုကျွန်တော် zone တစ်ခုနဲ့တစ်ခုကြားမှာကျွန်တော်တက်ဆင်ထားတယ်ဒီမှာတော့ဒီ panel ကတော့ပုံမှန်ဒီမှာသုံးထားတဲ့ panel မှာတော့ကျွန်တော် loop က isolator ကတ်ပါတယ်အကယ်၍ isolator မပါဘူးဆိုလို့ရှိရင် loop က isolator မပါဘူးဆိုရင်ကျွန်တော်ဒီအထွက်တွေမှာဒီနေရာတွေမှာကျွန်တော်တို့ isolator module တွေကိုတက်ဆင်ပေးထားတင်တယ်ဒီကတော့ကျွန်တော်တို့ဖြစ်တဲ့သုံးပုံစံလည်းဖြစ်တယ် conventional system မှာတုံးလေ့လာခဲ့တော့ကျွန်တော်က zone circuit တစ်ခုထဲမှာကြိုးစုံထားတဲ့ data အစုအဖွဲ့အဲ့တော့ zone circuit ကလည်း data maximum ကျွန်တော်တို့က25လုံးလောက်ထိပဲတက်ဆင်လာဆိုတော့အကယ်၍ zone circuit ထဲမှာ short ဖြစ်ခဲ့လို့ရှိရင် data အလုံး20အလုံး25လုံးလောက်ထိပဲပျက်စီးနိုင်တယ်ဒါပေမဲ့ကျွန်တော်တို့ addressable system မှာကျတော့ကျွန်တော်ကြိုးတစ်စုံလေးပေါ်မှာပဲ loop ကြိုးအရှည်ကြီးပေါ်မှာပဲကျွန်တော် device တွေကိုစုပြုံတက်ဆင်ထားတာဖြစ်တဲ့အတွက် short circuit ကိုတော့ကာကွယ်ထားတင်တယ်အကယ်၍ line နေရာမှာ short တစ်ခုဖြစ်လာခဲ့တယ်ဆိုတာနဲ့ကျွန်တော်ကဒီ data တွေဒီတက် loop တောက်လျှောက်မှာတက်ထားတဲ့ဒီ data တွေအကုန်လုံးပျက်စီးသွားနေတာဖြစ်တဲ့အတွက် isolator module ကိုတက်ဆင်ပြီးသုံးစွဲတင်တယ်အဲ့တော့မိမိတော်စားဖြစ်တဲ့ area ကိုလည်းကျွန်တော်လွယ်လွယ်ကူရှာဖွေနိုင်တယ် addressable system မှာ zone သတ်မှတ်ချက်တွေရှိတယ် zone သတ်မှတ်ချက်တွေကတော့ conventional မှာလို့မဟုတ်တော့ဘဲနဲ့ခုနပြောတဲ့ loop ကြိုးတစ်စုံထဲမှာပဲတက်ဆင်တာဒီ data တွေကိုဘယ်လို zone သတ်မှတ်လဲဆိုတော့ကျွန်တော် programming နည်းလမ်းနဲ့ကျွန်တော်သုံး zone သတ်မှတ်တာဖြစ်တယ်များသောအားဖြင့်ဒီလို zone တွေကိုခွဲခြားသတ်မှတ်ဖို့ကကျွန်တော် addressable file alarm system မှာ program ပေးလို့ရတဲ့ LED တွေတက်ဆင်ထားတယ်အဲ့တော့ panel မှာရှိတဲ့ panel မှာများသောအားဖြင့် panel တွေမှာကျွန်တော်ကဒီ data အလုံး LED အလုံး20လောက်ပါဝင်လာတယ်အဲ့တော့နည်းzone 20လောက်ကျွန်တော်တို့က software နဲ့တက်မှတ်ပေးလို့ရတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်တချို့တွေကကြတော့
zone 20တချို့တွေကကျတော့ zone 200တချို့တွေကျတော့ဟို zone 100ဒီလိုမျိုးနဲ့ panel မျိုး feature မျိုးနဲ့လာတာဖြစ်တယ်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်က software နဲ့ကျွန်တော်က zone သတ်မှတ်မယ်ပြီးလို့ရှိရင်ဒီ zone 1မှာ fire ဖြစ်တယ်ဆိုလို့ရှိရင်ဒီ LED မီးလုံးလာလင်းမှာဆိုတဲ့ဟာကိုကျွန်တော် panel နဲ့ပတ်သက်တဲ့ software တွေနဲ့ program ပေးပြီးတော့ LED ကိုလင်းခိုင်းလို့ရတယ်တူညီတဲ့ဒီ loop တစ်ခုထဲမှာပေါ့နော် zone သတ်မှတ်တာဖြစ်တဲ့အတွက် loop တွေမှာ short circuit ဖြစ်တဲ့ခါကျရင် short ကြောင့်ဒီပျက်စီးသွားနိုင်တဲ့ပမာဏခုနပြောသလိုပဲများနိုင်တယ်အဲ့ဒီလိုအခြေအနေမျိုးမှာတော့ isolator feature ပါဝင်တဲ့ဒီ module တွေ isolator module တွေzone တစ်ခုနဲ့တစ်ခုခြားတဲ့နေရာမှာသုံးရမယ်ဒီ short ကြောင့်ဖြစ်တဲ့ပျက်စီးမှုတွေကို short ချကာကွယ်ထားနိုင်ပါတယ်ဒါတော့ကျွန်တော် isolator နဲ့ကျွန်တော် zone နဲ့သတ်မှတ်ချက်ပါအဲ့တော့ addressable system နဲ့ conventional system နဲ့ကွာခြားတဲ့အချက်က interface module တွေအသုံးပြုလို့ရတယ်အဲ့တော့ conventional မှာတော့ကျွန်တော် interface module ဆိုတာမရှိခဲ့ဘူးaddressable system မှာသုံးမယ်ဆိုလို့ရှိရင်တော့ interface module တွေသုံးလို့ရလာပြီအဲ့တော့ fire alarm တစ်ခုဖြစ်တယ်ဆိုရင်ဘယ်လို system တွေကိုချိတ်ဆက်ပြီးလှုပ်ဆောင်ခွင့်မယ်နောက်တစ်ခါဒီ fire alarm control panel ကနေပြီးတော့ fire alarm နဲ့ပတ်သက်တဲ့ဘယ် device တွေကနေပြီး monitor လုပ်နေမယ်ဘယ်လို input တွေယူနေမယ်ဘယ် device ကနေ signal ရလို့ရှိရင်ဘယ် alarm တွေထုတ်ပေးမယ်စတဲ့ integration တွေလှုပ်ဆောင်မှုတွေက module တွေအသုံးပြုလို့ရလာတယ်ဒီ addressable system မှာပုံမှန်အဖြစ်အခြေခံအဖြစ်တော့ input module output module နဲ့ conventional zone monitor module ဆိုပြီးတော့ရှိတယ်အခုဒီပုံမှာပြထားတဲ့ပုံစံဆိုလို့ရှိရင်တော့ကျွန်တော်တို့က input module အသုံးပြုတာဖြစ်တယ် input module ကတော့ကျွန်တော်တို့ကများသောအားဖြင့်အသုံးပြုတဲ့ပုံစံကဒီကျွန်တော်တို့ fire alarm နဲ့ပတ်သက်တဲ့ဟိုတခြား device တွေပေါ့ fire alarm နဲ့မသက်ဆိုင်ဘူးဒါပေမဲ့ဘယ်နေရာရတယ်ဆိုလို့ရှိရင်ကျွန်တော်က fire signal ယူမယ်ဘယ်နေရာရတယ်ဆိုလို့ရှိရင် supervisory alarm ယူမယ်ဘယ်နေရာရတယ်ဆိုရင် fault alarm ယူမယ်ဆိုတဲ့ဟာမျိုးပေးထားလို့ဖြစ်တယ်ဒီမှာကျွန်တော်ပြထားတာတော့ကျွန်တော် water flow detector နဲ့ကျွန်တော်တို့ water flow detector signal ကိုကျွန်တော်က monitor input module အသုံးပြုပြီးတော့ FACP ကိုဒီ fire alarm control panel ကိုကျွန်တော် signal ယူတာဖြစ်တယ်ဒါတော့ဒီပုံလေးကကြည့်ရင်ရှင်းမယ်နဲ့တူပါတယ်အဲ့တော့ water flow detector ကနေပြီးတော့ flow detect သိရဆိုလို့ရှိရင်သူဒီ monitor input module ကို dry contact ပေးလိုက်မယ်dry contact ပေးလိုက်ပြီဆိုတော့ dry contact ရပြီဆိုတော့သူဒီ fire alarm control panel ကိုအကြောင်းကြားမယ် fire alarm control panel ကိုသူဒီမှာ flow detector ကနေပြီးတော့ contact ရတယ်ဆိုအကြောင်းကြားရတယ် fire alarm control panel ဒီ fire alarm ထုတ်မလားဒါမှမဟုတ်ရှင် supervisory alarm ပဲထုတ်ပေးထားမလားဒါကိုသက်ဆိုင်ရာ alarm ကိုကျွန်တော်ထုတ်ပေးဖို့အတွက်ကိုကျွန်တော်ဒီမှာ fire alarm control panel မှာ program သွားရေးထားလို့ရတယ်system ကိုကျွန်တော် configuration ပြုလုပ်တဲ့စွမ်းဆောင်ရည်ပေါ်မူတည်ပြီးတော့လည်း module တွေရဲ့လှုပ်ဆောင်ချက်တွေကလည်းကွာခြားလာတယ်အဲ့တော့ module တွေအသုံးပြုတဲ့ပုံစံကတော့ကျွန်တော်ခုနပြောတဲ့ input monitor module ဒီအားဆိုလို့ရှိရင်ကျွန်တော် monitor input module လို့ခေါ်တယ် input monitor module တွေဘယ်လိုခေါ် input module လို့ကျွန်တော်ခေါ်လို့ရတယ်system ရဲ့ပြင်ပမှာလာတဲ့ full free contact တွေ dry contact ပေါ့နော် dry contact တွေကို monitor ပြုလုပ်တယ်ဥပမာအခုဒီလိုမျိုး fire fighting system ဘက်ကနေ water flow detector နောက်တစ်ချို့နေရာတွေမှာဆိုလို့ရှိရင်ကျွန်တော် var တွေကို temper switch တွေသုံးထားတယ်ဒါတွေကိုနောက်တစ်ခါတချို့နေရာတွေမှာဆိုရှင် conventional panel တွေကနေ dry contact ထွက်လာတယ်အဲ့လို dry contact ထွက်လာတဲ့ဟာတွေကို panel တွေကနေပြီးတော့ကျွန်တော် monitoring လုပ်နေလို့ရတယ်ဒါတော့ကျွန်တော်တို့ input monitor module အသုံးပြုတဲ့ပုံစံဖြစ်တယ်output control module output control module ကတော့ alarm device တွေဖြစ်တဲ့ fire bell တွေ sounder တွေကို loop တစ်လျှောက်မှာတက်ဆင်လို့ရတယ်အဲ့လိုတက်ဆင်ဖို့အသုံးပြုဖို့အတွက်အသုံးပြုလို့ရှိတယ်လိုအပ်တဲ့ power ကိုတော့ external power supply ကနေယူတယ်တချို့နည်းနည်းတက်တိရှိတဲ့သူတွေကတော့ fire alarm control panel ကဒီ loop ကနေ power ယူတာမျိုးလုပ်ကြတယ်အဲ့လို loop ကနေ power ယူတာမျိုးလုပ်တဲ့ခါကျလို့ရှိရင်တစ်လုံးနှလုံးဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့မလုပ်တာတော့အကောင်းဆုံးပဲတချို့ system တွေက loop ထဲမှာသွားနေတဲ့ ampere ဒီနည်းတဲ့အတွက်ဒီကနေပြီးတော့ကျွန်တော်တို့ power ယူထားတယ်ဆိုလို့ရှိရင်ဒီ bell တွေမြည်တဲ့ခါကျလို့ရှိရင်ကျွန်တော်တို့ panel မှာဘာလာဖြစ်လဲဆိုတော့ panelမှာ fault တွေအမျိုးမျိုးလာပြတယ် device တွေပျောက်သွားတာ device တွေမတွေ့တော့တာမျိုးတွေဖြစ်တတ်တယ်အဲ့ဒီအတွက်ကျွန်တော်ကများသောအားဖြင့်တော့ကျွန်တော်တို့ဒီ monitor output module တွေသုံးမယ်ဆိုရှင် external power supply နဲ့အသုံးပြုတာများတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ less device တွေဝေးသွားတဲ့ device တွေမှာဆိုရှင် power မရတော့တာမျိုးတွေလည်းဖြစ်တတ်လို့အဲ့တော့ monitor output module ကို power supply နဲ့ကျွန်တော်တို့ external power supply အသုံးပြုဖို့ဒီပုံစံလေးကိုပြထားတာဖြစ်တယ်အဲ့တော့ဒီမှာဒီပုံကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ fire bell တခုတက်ဆင်ထားတယ် fire bell ကိုကျွန်တော်က control panel ကနေထိန်းချုပ်ဖို့အတွက်ကို monitor output module နဲ့ကျွန်တော်အသုံးပြုတယ်monitor output module ဒါမှမဟုတ်ရင်ချို့ကြတော့လည်း control module လို့လည်းခေါ်တယ် output module ပေါ့နော် output ထုတ်ပေးတဲ့ module output ထုတ်ပေးတဲ့ module ကနေသူ့ကိုကျွန်တော်တို့ကဒီ bell ကိုတွားဖို့အတွက်ကို power ကိုကျွန်တော် external power supply နဲ့ယူပေးထားတယ်အဲ့လို power supply ယူပေးထားပြီးတော့ကျွန်တော်ကဒီမှာပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်တို့ polarity ပေါ့နော် polarity ကပုံမှန်ဆိုလို့ရှိရင်ဒီမှာကျွန်တော်ထွက်မနေဘူးတော်တော်ထွက်မနေဘူးသူ့ရှိမှာဟို voltage နည်းနည်းလေးပဲသွားနေပြီးတော့ဒီ end of line resistor ဒီပုံမှာထည့်ဆွဲဖို့ကြံခဲ့တာ end of line resistor တခုကသူ့ရဲ့ line အဆုံးမှာရှိနေမှာend of line resistor ကနေကျွန်တော်ခုန conventional မှာကျွန်တော်ဆွေးနွေးခဲ့တဲ့အတိုင်းပဲ
end of line resistor ကနေဆွဲထားတဲ့ current တစ်ခုကိုပဲသူ့ရှေ့ကနေထွက်နေမယ် voting နဲ့ current အနေငယ်ပဲထွက်နေမယ်ထွက်နေပြီးတော့ fire ဖြစ်တဲ့ခါကျလို့ရှင်တော့သူကဘာလုပ်ပေးလိုက်မလဲဆိုတော့ polarity အမှန် correct polarity အမှန်24ကိုပေးလိုက်ပြီးတော့ fire bell တွေကိုမြည်စေမှာဖြစ်တယ်ဒါကကျွန်တော် conventional မှာ NAC အကြောင်းကိုကျွန်တော်တေချာနားလည်ခဲ့တယ်ဆိုရှင်ဒီကတော့နားလည်ပြီးသားဖြစ်မယ်လို့ယူဆပါတယ်နောက်တစ်ခါကျတော့ conventional ဒီစုံ module ပေါ့ conventional စုံ module တွေကတော့ကျွန်တော်တို့ပုံမှန် addressable system တွေမှာကျွန်တော်တချို့နေရာတွေပေါ့ဥပမာ parking garage တွေနေရာမျိုးတွေနောက်ထပ် hall လိုနေရာမျိုးတွေဒီတိုင်းအများကြီးတက်ရမယ်အဲ့လိုတက်ရမယ့်ခါကျရင်ဒီ data တွေက addressable data ရဲ့ဈေးနှုန်းကများတယ်များတဲ့အတွက်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ conventional စုံ module ကိုအသုံးပြုပြီးတော့ကျွန်တော် conventional device တွေလာတက်လို့ရတယ်အဲ့အတွက်ကျွန်တော်က conventional စုံ module ဆိုတာလေပေါ်လာတယ်ဒီ manufacturer ရဲ့ထုတ်ပေးထားရှိတယ်အဲ့တော့ panel manufacturer တိုင်းမှာ conventional စုံ module ရှိတာများတယ်အဲ့တော့ကျွန်တော်တို့က fire alarm control panel ကနေပြီးတော့ကျွန်တော်တို့ loop ထဲမှာကျွန်တော် conventional စုံ module ကိုတက်ထားတယ်တက်ထားပြီးတော့သူ့ကိုလည်းအဲ့လိုပဲ external power supply ပေးရတယ်တကယ်ပြီး external power supply မပေးဘဲနဲ့ဒီတက်ရှိတွေမှာဖတ်လို့ရှင်တော့ loop power ယူသုံးလို့ရတယ်လို့ရေးကြတယ်ဘယ် manufacturer မဆိုရေးကြတယ်ဒါပေမဲ့ loop power ယူသုံးတဲ့ခါကျရင်ဘာဖြစ်တယ်လဲဆိုတော့ကျွန်တော် device တွေမငြိမ်တော့တာတွေဖြစ်တတ်တယ် loop power ယူသုံးတဲ့ device ကများလာလေကျွန်တော်တို့ device တွေမငြိမ်တာတွေပိုများလာလေပဲအဲ့တော့အထူးသဖြင့် smoke detector တွေတက်ဆင်တော့မယ်ဆိုလို့ရှိရင် smoke detector တွေက power ပေးဖို့လိုအပ်တယ်သူကအထက်ကျွန်တော် smoke detector ရဲ့ construction တိဆောက်ပုံကကျွန်တော် construction detector ထဲမှာကျွန်တော်ကဒီမီလုံး LED beam ဟိုပေါ့ infrared light တွေရှိတဲ့အတွက်သူ့ကို power ပေးထားဖို့လိုအပ်တယ်အဲ့အတွက်သူ့ကို power ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့က power supply ကို external power supply ယူပြီးတော့ module ကိုပေးတာအကောင်းဆုံးပဲကျွန်တော်ရဲ့အတွေ့အကြုံရဆိုလို့ရှိရင်ကျွန်တော်အရင်တော့ကဒီ loop power ကိုယူသုံးပြီးတော့ fire alarm ဒီ conventional detector တွေတက်ဆင်ပြီးတက်တဲ့ပုံစံမျိုးကျွန်တော်သုံးခဲ့ဘူးတယ်အဲ့မှာကျွန်တော် loop တစ်ခုထဲမှာ detector စုံ module အားလုံးပေါင်း48လုံးထိကျွန်တော်တက်ဆင်ပြီးသုံးဆွဲခဲ့ဘူးတယ် loop power သုံးတော့အဲ့တော့ကျွန်တော် commissioning လုပ်တဲ့အချိန်မှာကျွန်တော်တော်တော်ဒုက္ခရောက်တယ်ဘယ်လိုဖြစ်ခဲ့လဲဆိုတော့ commissioning လုပ်တဲ့အချိန်မှာကျွန်တော် module တွေပျောက်တာ module တွေပျောက်တယ် double address တွေလာပြတယ်ပြီးတဲ့ခါကျ fault တွေမျိုးမျိုးတက်တယ်panel မှာ log က fault နဲ့ပတ်သက်တဲ့ log ကိုမှတ်နိုင်တာ1000ဆိုရင်သူကအဲ့1000 clear လုပ်ပြီးနောက်1000ထပ်တက်လာတယ်အဲ့လိုမျိုးနဲ့ကျွန်တော် TNC လုပ်ဖို့အဆင်မပြေတဲ့အခြေအနေမျိုးတွေဖြစ်ကြုံရတဲ့အခြေအနေရှိတာကြောင့်စုံ module တွေသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော် external power supply ပေးတာအကောင်းဆုံးပဲအဲ့တော့ဒီပုံကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီပုံမှန်ကတော့ဒီ device တွေကတော့ကျွန်တော်တို့ကဟိုပါပဲဟိုဘယ်လိုခေါ်လဲ ဘယ်လိုခေါ်လဲကျွန်တော်တို့ဒါကတော့ addressable device တွေပဲဖြစ်တယ်အဲ့မှာကျွန်တော်တို့ addressable စုံ module ကိုအသုံးပြုပြီးတော့ conventional detector တွေတက်ဆင်သုံးဆွဲရဖြစ်တယ်ဒီနေရာမှာကျွန်တော် smoke detector ပဲမဟုတ်ဘူးကျွန်တော်တို့ဒီ heat detector တွေရော heat detector ပဲဖြစ် smoke detector ဖြစ်သုံးလို့ရတယ်ဒါပေမဲ့စုံ module ကထုံးစံတိုင်း conventional ပုံစံတိုင်းပဲကျွန်တော် end of line resistor ခံလို့ရတယ်အဲ့တော့ဒီ loop ထဲမှာစုံ module ပမာဏကျွန်တော်တို့သူ့ရဲ့သတ်မှတ်ထားတဲ့ loop capacity တိုင်းသုံးလို့ရတယ်တချို့ဆိုလို့ရှိရင်တချို့ panel တွေကတော့99 detector 99 module ဆိုပြီးသတ်မှတ်တဲ့အတွက်စုံ module 69လုံးထိသုံးလို့ရတယ်တချို့ detector တွေဆိုလို့တချို့ panel တွေဆိုလို့ရှိရင်တော့ဒီစုံ module ရေအတွက်က module နဲ့ detector တွေ flexible ဖြစ်တဲ့အတွက် module ကိုပို့သုံးရင် detector ကို short သုံးရတဲ့ပုံစံမျိုးနဲ့လည်းသုံးလို့ရတယ်အဲ့တော့ပြောမယ်ဆိုရင်စုံ module ဒီလေဒီ module တစ်ခုအနေနဲ့ပဲသူကအလုပ်လုပ်တယ်ဒါပေမဲ့အထူးသတိပြုရမှာကတော့စုံ module တွေသုံးမယ်ဆိုလို့ရှိရင် external power supply သုံးပေးဖို့မမေ့ပါနဲ့ဟုတ်လို့ရှိရင်စုံ module တွေအများကြီးသုံးထားခဲ့လို့ရှိရင်ကျွန်တော်တို့ဒီနောက်ပိုင်းကျွန်တော် commissioning လုပ်တဲ့အချိန်ကြလို့ရှိရင်ပြဿနာအများကြီးနဲ့ကြုံရတတ်တယ်နောက်တစ်ခါကျတော့ကျွန်တော်တို့ fire alarm panel ကိုကျွန်တော်တို့က configuration လုပ်တာအဲ့လို fire alarm panel ကို configuration လုပ်တာကလည်း panel နဲ့ပတ်သက်တဲ့ programming တွေကိုထူးပြောမယ်ဆိုထူးခြားကိရိယာတွေမသုံးဘဲနဲ့ panel ပေါ်မှာရှိတဲ့ keypad တွေကနေပြီး on panel programming ဆိုပြီးတော့လုပ်လို့ရတယ်ဒါကတချို့ panel တွေမှာတော့ configuration ကို panel ကနေလုပ်လို့ရဖို့ရှိတယ်များသောအားဖြင့်တော့လုပ်လို့ရတယ်panel ပေါ်မှာပဲ software တွေကျွန်တော် laptop တွေမလိုဘူး panel ပေါ်မှာပဲ configuration လုပ်လို့ရတယ်ဒါတချို့ panel တွေမှာတော့မရဘူး panel ကနေပြီးတော့ loop plan လောက်ပဲလုပ်လို့ရပြီးတော့ကျွန်တော်တို့ဒီ laptop ပဲဖြစ် computer တစ်လုံးအသုံးပြုပြီးတော့ computer နဲ့ panel နဲ့ချိတ်ဆက်ပြီးတော့မှ programming တွေလုပ်တဲ့ဟာတွေကလုပ်လို့ရတဲ့ panel တွေလည်းရှိတယ်ဒီလိုပြုလုပ်ဖို့အတွက် panel ရဲ့ program မှာကျွန်တော်က panel မှာကျွန်တော်ဘာဝင်ပေးထားဖို့လိုလဲဆိုတော့ panel passcode တွေထည့်ပြီးတော့ engineering mode ဒါမှမဟုတ် commissioning mode ဒါမှမဟုတ် level 3 account ဆိုပြီးတော့ကျွန်တော်ဝင်ထားရမယ်အဲ့တော့ addressable fire alarm control panel တွေကများသောအားဖြင့်က auto LAN function တွေပါတယ်အဲ့တော့သူနဲ့ချိတ်ဆက်ထားတဲ့ loop တစ်လျှောက်မှာဘယ် device တွေတက်ထားလဲဆိုတဲ့ဟာကို auto LAN လုပ်လို့ရတယ်
အဲ့လို auto LAN function ပါတဲ့ပန်နေကနေ auto LAN ကိုနှိပ်လိုက်ပန်နေကနေ auto LAN ကိုနှိပ်လိုက်ပြီဆိုတော့ file LAN control ပန်နေကသူ့ထဲမှာထည့်ထားတဲ့ဒီ firmware ပေါ့နော် program က loop လျှောက်တက်ဆင်ထားတဲ့ device တွေဒီ data တွေ module တွေကိုတစ်ခုချင်းစီအလိုလျောက်သူကရှာဖွေသွားမှာဖြစ်တယ်ဒီ data တွေမှာပေးထားတဲ့ address တွေနဲ့ဒီ data အမျိုးအစားတွေကိုတွဲရပန်နေမှာလာပြမှာaddress number 1ကတော့ smoke data ဖြစ်တယ် address number 2ကတော့ heat data ဖြစ်တယ်ဒါမျိုးသူကလာပြနေမှာဖြစ်တယ်တွေ့တဲ့ device တွေအကုန်လုံးကိုပန်နယ်ရဲ့ default program ရစုံတစ်ခုတည်းအောက်မှာပဲထည့်ထားပြရတယ်အဲ့တော့ကျွန်တော်တို့က loop တစ်ခုထဲမှာဒီ data အလုံးကြီး90တက်ထားတယ်ဆိုရှင်အဲ့ဒီ data အလုံးကြီး90လုံးကစုံတစ်ခုထဲမှာပဲလာဝင်လာမှာဖြစ်တယ်ပြီးတော့မှကျွန်တော်စုံတွေပြန်ခွဲပေးရမှာဖြစ်တယ်အဲ့တော့ loop ထဲမှာတက်ဆင်လာတဲ့ device တွေအကုန်လုံးတွေ့ပြီကျွန်တော်တို့တက်ထားတဲ့ device ကဘယ်လောက်ရှိလဲဆိုတာကျွန်တော်မှရှိပြီးသားအဲ့တော့ကျွန်တော် loop ထဲမှာ device အရေအတွက်20တက်ထားတယ်ထားပါတော့အဲ့တော့20လုံးတွေ့ပြီဆိုလို့ရှိရင် auto LAN က loop တစ်ခုရဲ့နောက်ဆုံး address ကိုရောက်သွားပြီဆိုရှင်အဲ့တော့ဒီ data နံပါတ်20တက်ထားတယ်နံပါတ်20အထိသူကတွေ့သွားမယ်ပြီးလို့ရှိရင်သူကဆက်ရှာနေမယ်သူရှိမှာအမှထားပါတော့ဒီ loop ထဲမှာဒီ data အရေအတွက်က69လုံး address 69ခုလက်ခံတယ်ဆိုရှင်တစ်ကနေပြီးတော့69ထိသူက auto အလိုလျှောက်ရှာသွားမယ်ရှာသွားပြီးတော့သူ့မှာတွေ့တဲ့ဟာတွေအကုန်လာပြမယ်အဲ့တော့ကျွန်တော်ကအလုံး20တက်ထားဆိုအလုံး20မှာကျွန်တော်တွေ့တာရက်သွားပြီးတော့ကျန်တဲ့ဟာတွေဒီ21 22 23 24တော့ဇက်လိုက်ရှာသွားမယ်ပြီးလို့ရှိရင်69ရောက်ရင်သူကအဲ့လို auto ရက်သွားမယ်ပန်နေကရှာဖွေတွေ့ရှိတဲ့ပြီးလို့ရှိရင်ပန်နေမှာဘာလာပြမလဲဆိုတော့ smoke data တော့ဘယ်နှလုံးတွေ့တယ် heat data တော့ဘယ်နှလုံးတွေ့တယ် manual call point တွေကဘယ်နှလုံးတွေ့တယ် module တွေ input output module တွေကဘယ်နှခုရှိတယ်ဆိုပြီးပန်နေမှာနောက်ဆုံး summary နဲ့လာပြမယ်အဲ့ခါကျလို့ရှိရင်ကျွန်တော်တို့ကဒါကိုကြည့်တာနဲ့ဒီ loop ထဲမှာကျွန်တော်တို့ကဘယ်လောက်တက်ထားလဲဆိုတာကိုကျွန်တော်စရင်ရပြန်တိုက်စစ်တာပြန်တိုက်စစ်တာနဲ့ဒီ device တွေစုံမစုံတွေ့ရပြီမတွေ့လို့ရှိရင်ကျွန်တော်ပြန်လမ်းလို့ရတယ်LAN မလုပ်ခင်မှာတော့ဘယ် address ကမတွေ့ရလဲဒါကိုကျွန်တော်သွားပြီးစစ်ဆေးနောက်တစ်ခါ cable termination တွေဝင်ထားတာမှန်ပြန်စစ်ဆေးအားလုံးမှန်သွားပြီဆိုပန်နယ်ကနေပြန်လမ်းအဲ့ဆိုရင် device တွေကိုပြန်ပြီးတော့မှန်တွေ့ရမှာဖြစ်တယ်အဲ့ device တွေကို loop LAN လုပ်ပြီးတော့ device တွေတွေ့ပြီဆိုရင်ကျွန်တော် panel program ကိုစပြီးတော့ panel နဲ့ပတ်သက်တဲ့ programming ကိုစပြီးတော့လုပ်လို့ရပြီဖြစ်တယ်အဲ့တော့ဒီချိန်ရောက်ပြီဆိုလို့ရှိရင်တော့ခုနပြောထားတဲ့ on panel programming လုပ်မှာလားအဲ့လိုမျိုးမဟုတ်ဘူးဆိုရှင်လည်း panel ကနေပြီးတော့ဒီသိရှိတဲ့ device list တွေကိုသက်ဆိုင်ရာဒီ panel ရဲ့ software ပေါ့နော် panel မှာကျွန်တော် manufacturer နေပြီးတခါ software ပေးလာတာရှိလိမ့်မယ်တချို့ကြတော့လည်းဒီ supplier တွေကနေပြီးတော့ program လာလုပ်ပေးရရှိတယ်ဒါတော့ manufacturer ပေါ်မူတည်တယ်ဥပမာကျွန်တော်ရောင်းနေတဲ့ notifier file LAN panel ဆိုလို့ရှိရင် software ဒီ license နဲ့သုံးရတယ်အဲ့ license ဒီဝယ်လို့မရဘူး license ဒီ supplier တွေရှိမှာပဲရှိတယ် distributor ပေါ့နော် Honeywell ရဲ့ distributor တွေရှိမှာပဲရှိတဲ့အတွက် Honeywell distributor တွေက configuration ကို panel configuration ကိုဝင်လုပ်ပေးရတယ်နောက်တစ်ခုက advanced လိုမျိုး file LAN system လိုမျိုးဆိုလို့ရှိရင်တော့သူက panel ကနေပြီးတော့panel ဝယ်တာနဲ့ဒီ software ကိုဒီ vendor တွေရှင်းကနေတောင်းလို့ရတယ်အဲ့တောင်းလို့ရှိရင်တော့ကျွန်တော်က software ကိုလေ့လာပြီးတော့ကိုယ့်အကူလုပ်ချင်တယ်ဆိုလည်းလုပ်လို့ရတယ်များသောအားဖြင့်ကတော့ဒီ panel နဲ့ပတ်သက်တဲ့ program လုပ်လို့ရှိရင်ဒီ well train ပေါ့နော် train လုပ်ထားတဲ့ဒီ software နဲ့ပတ်သက်ပြီးတော့လေ့လာထားတဲ့သင်ပေးထားတဲ့ဒီ supplier ဘက်ကလုပ်ပေးတာများတယ်ဒါတော့အခု knowledge အနေနဲ့ဆက်ပြောရမယ်ဆိုလို့ရှိရင်တော့ဒီ keypad တွေကိုအသုံးပြုပြီးတော့ panel programming လုပ်မလားမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ device list တွေကို software ကိုအသုံးပြုပြီးတော့ computer တွေကိုကူးလို့ရတယ်အဲ့တော့ panel မှာတွေ့ထားတဲ့ device list ကိုကျွန်တော်ကဒီ USB ကြိုးနဲ့နောက်လို့ရှိရင် serial ကြိုးနဲ့ချိတ်ပြီးတော့ panel ကနေပြီးတော့ computer တွေကိုဒီနေရာမှာ panel ကနေပြီးတော့ computer တွေကိုသူက upload လုပ်တယ်လို့ခေါ်တယ်အဲ့တော့ panel ကနေ computer တွေကို upload လုပ်ကူးလိုက်တာပေါ့ transfer လုပ်တာပါပဲကူးပြီးတော့ကျွန်တော်တို့ ACC တနေရာမှာကျွန်တော် program လုပ်လို့ရပြီဖြစ်တယ်program ပြုလုပ်တော့မယ်ဆိုလို့ရှိရင်တော့ဒီ panel ကနေ default အဖြစ်ဆုံးတစ်ခုထဲမှာကြောက်တဲ့ခုနပြောထားတဲ့ zone တစ်ခုထဲ zone 1ထဲမှာပဲပေးထားတဲ့ data တွေကိုကျွန်တော် zone တွေပြန်ခွဲပေးရပြီးလို့ရှိရင် alarm မြည်စေခြင်းတဲ့ pattern တွေဘယ်လိုဘယ် floor ကဘယ် zone က fire ဖြစ်လို့ရှိရင်ဘယ် alarm ဘယ်ကိုမြည်စေမှာလဲပြီးလို့ရှိရင်ဘယ် signal တွေကိုထုတ်ပေးဦးမှာလဲဒါမျိုးအဲ့တော့ cause and effect ပေါ့နော်ဒါကိုလည်း cause and effect လို့ခေါ်တယ်ဒါတွေကို program လုပ်လို့ရတယ်cause and effect မှာတော့ cause and effect ဆိုတာတော့ဘယ် data zone ကနေ fire detect ခဲ့တည်လို့ရှိရင်ဘယ်ဆောင်တာဒါမှမဟုတ်ဘယ် control module ကိုအလုပ်လုပ်ပါ alarm မြည်ပါဆိုပြီးတော့သတ်မှတ်ပေးတာဖြစ်တယ်အဲ့တော့ဒီလို program တွေကိုအားလုံးစီစဉ်ပြီးပြီဆိုလို့ရှိရင် computer ကနေပြီးတော့ panel ကို program ကို download ပြန်လုပ်ပြီးတော့ panel မှာအလုပ်လုပ်လို့ရပြီအဲ့ဒီလို panel မှာအလုပ်လုပ်လို့ရပြီဆိုလို့ရှိရင်တော့ကျွန်တော်ကဒီ file LAN system ရဲ့ configuration ကိစ္စပြီးဆုံးပြီလို့ပြောလို့ရတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီ addressable file LAN system ဆိုတာကဒီ data line module line manual call point တိုင်းမှာကိုယ်ပိုင်သက်ဆိုင်ရာနံပါတ်တွေရှိတယ်သူတို့ကိုအဲ့နံပါတ်တွေနဲ့ရှင်တွဲပြီးတော့ကျွန်တော်တို့က test တွေပေးထားလို့ရတယ်ဥပမာဒီ data address number 1 smoke data ဒါမှမဟုတ်ဒီ data address number 1 smoke data at
classroom ဒါမှမဟုတ်ရင် smoke detector at smoke stop lobby ပြီးလို့ရှိရင်ကျွန်တော် zone test အနေနဲ့ smoke stop lobby at first floor ဒါမျိုးကျွန်တော်တို့တိတိကျနာမည်တွေပေးထားလို့ရတယ်အဲ့ဒီအပြင်ကိုသူက fire ဖြစ်ခဲ့တယ်ဒါမှမဟုတ်ရင် fire detect ဖြစ်ခဲ့တယ်ဆိုလို့ရှိရင်သူကဘာလုပ်ပေးမလဲဆိုတော့ဒီ panel မှာ panel LCD screen မှာလာပြမယ်ဘယ် detector နံပါတ်ကဘယ်နေရာမှာရှိတဲ့ detector က fire detect သိပါလဲဆိုတာလာပြမယ်အဲ့လိုလာပြတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဒီနေရာကိုသွားပြီးတော့အချိန်မီကိုထိမ့်သိမ့်နှိမ့်တက်လို့ရနိုင်တယ်ဒါ addressable fire alarm system ရဲ့အားသာချက်တစ်ခုနောက်တစ်ခုကကျတော့ panel နဲ့ detector တစ်လုံးချင်းစီ module တစ်ခုချင်းစီ manual call point တစ်ခုချင်းစီကဆက်သွယ်နေတာဖြစ်တဲ့အတွက်ဒီ module တို့ manual call point တို့ detector တို့မှာ error တစ်ခုရှိခဲ့တယ်ဆိုလို့ရှိရင်လည်း panel ချက်ချင်းသိရမှာဖြစ်တယ်အခုနောက်ပိုင်းနည်းနည်းအဆင့်မြင့်လာတယ်ဆိုလို့ရှိရင်တော့ဘာလဲဆိုတော့သူ့ရဲ့ detector နဲ့ panel နဲ့ဂျားမှာဆက်သွယ်နေတဲ့ communication မှာရော error ရှိသလားဆိုတာဟိုကသူက show panel တွေမှာ oscilloscope နဲ့ကြည့်လို့ရတဲ့ဟာရှိလာပြီနောက်တစ်ခုကကျတော့ drift compensation ဆိုတာတော့အခုနောက်ပိုင်း false alarm ခဏမြည်ရတဲ့ဟာ drift compensation မှာပါတယ် detector မှာမြည်တာဒါမှမဟုတ် drift compensation နဲ့ပတ်သက်တဲ့ algorithm ကိုကောင်းရေးမထားတဲ့ detector တွေမှာမြည်တာဖြစ်တယ်အဲ့လိုမျိုးမဖြစ်ရလေအောင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ drift compensation feature ပါတဲ့ detector တွေကိုအသုံးပြုလို့ရတယ်တော်တော်များများပေါ့နော်ကျွန်တော်တို့ standard တစ်ခုရှိတဲ့ manufacturer ထုတ်တဲ့ detector တွေမှာတော့ drift compensation feature ပါဝင်လေးရှိတယ်အဲ့တော့ drift compensation feature ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့အချိန်ကြီးကြာလာလို့တက်ဆင်ထားတာကြာလာလို့ဒီ smoke chamber ထဲမှာကျွန်တော်တို့ဒီဖုံတွေကတ်လာပြီးတော့အရန်ဖုံတွေကတ်လာပြီး chamber လေးရကျင်းသွားမယ်ကျင်းသွားတဲ့ခါကျရင် sensitivity level တက်သွားတယ်အဲ့လိုတက်သွားတဲ့ဟာကိုကျွန်တော်ဘာလုပ်ပေးလိုက်လဲဆိုတော့ drift compensation feature ကသူ့အလိုလျောက် on ပြီးတော့သူ့ရဲ့ sensitivity level ကိုနှိမ့်ချပေးလိုက်တယ်အဲ့တော့ smoke ဝင်လာုံနဲ့သူကမလုပ်တော့တာမျိုးတချို့ကြတော့လေ verification stage ကိုသွားခိုင်းလိုက်တာမျိုးအဲ့ဒါမျိုးတွေလည်းလုပ်လို့ရတယ်ဒီဟာတွေနဲ့ပတ်သက်ပြီးတော့နောက်ကျွန်တော်တို့ video တွေမှာပါရှိမယ်ဆိုတော့ဒီ data construction နဲ့ပတ်သက်တဲ့ဟာတွေကျွန်တော်ဆက်ပြီးမိတ်ဆက်မှာဖြစ်တယ်နောက်ကျွန်တော်ထပ်တင်မဲ့ video မှာတော့ကျွန်တော်ဘာတွေပါမလဲဆိုတော့ design နဲ့ပတ်သက်တဲ့ design consideration လုပ်ရမယ့်အပိုင်းတွေပါဝင်လာမှာဖြစ်တယ်အဲ့တော့ကျွန်တော်အခုဒီမှာဒီ video ထိဆိုလို့ရှင်တော့ကျွန်တော်ရှေ့မှာ conventional ပြီးသွားပြီ twin wire system ပြီးသွားပြီပြီးလို့ရှင်တော့ addressable system အကြောင်းကိုဒါရှင်းပြထားတာဖြစ်တယ်ပြီးသွားလို့ရှင်တော့ကျွန်တော်တို့နောက်ပိုင်းမှာတော့ design နဲ့ပတ်သက်တဲ့fire class category တွေဘယ်လိုခွဲတာလဲပြီးလို့ရှိရင် smoke detector တွေကဘယ်လိုအချိန်ဘယ်နေရာမှာတက်မှာလဲဘယ်လောက်အမြင့်မှာတက်မှာလဲနောက်တစ်ခါ manual call point တွေကိုဘယ်လိုနေရာမှာတက်မှာလဲနောက်တစ်ခါ bell တွေကဘယ်လိုနေရာမှာတက်ရမယ်နောက်တစ်ခါကျွန်တော်တို့လူတွေအိတ်တဲ့နေရာရဲ့ခေါင်းရင်းမှာကျွန်တော် block decibel ထိရောက်အောင်မယ်ဒါမျိုးတွေကျွန်တော်နောက် video မှာဆွေးနွေးမှာဖြစ်တယ်နောက်ထပ်အဲ့ဒီအပြင်ကို digital construction နဲ့ပတ်သက်တဲ့ဟာတွေလည်းထပ်ပြီးဆွေးနွေးမှာဖြစ်ပါတယ်အခုတော့ addressable fire alarm system နဲ့ပတ်သက်ပြီးတော့ဒီလောက်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်